စလန်လ like kind of ေးအရဆາມາດဆင်တော့ရှိုတူဆွဲကောင်းလေးကသူ့ရဲ့အမေနဲ့အမနဲ့အတူတဏျာကိုခ யி ထွက်လာခဲ့ပါりခ யி ဆုံးကိုရောက်တဲ့ခါမှာတော့ကျောင်းမုတ်ဆွန် ਨੇ လေစီဝတ်ထားတဲ့ကလေးတယောက်ကိုတွေ့လိုက်ရပြီးတော့ရှိုတူကလည်းကြောင်တက်ချင်တာကြောင့်အရန်ကိုပျော့သွားခဲ့ပါりဒါပဲမဲ့သူ့ရဲ့အမေကသူ့ဦးလေးဘော်ဒီရဲ့ဆိုင်ကိုခေါ်သွားခဲ့ပါりရှိုတူရဲ့အမေဟာသူ့ပတ်စံကိုရှာနိုင်ပြီးတော့သူ့အမေရဲ့အကြွေးကိုဆက်ပြီးနိုင်စေဖို့အတွက်ရွယ်ချက်နဲ့ဘော်ဒီစီမံအလုပ်လုပ်ခိုင်းတာပဲဖြစ်ပါり ရှို့တူကအယံကိုထက်မြက်ပြီးတော့ဆက်ဖက်ရတာကိုကြိုက်တဲ့ကလေးဖြစ်တဲ့အတွက်ဘတူကမှအနောက်အကျက်ဖြစ်စီမှာမဟုတ်ပါဘူးလို့သူ့ရဲ့ဦးလေးဘော်ဒီကိုသူ့အမေကတော့ပြောပြပါတယ်။စကားပြောနေကြရင်းနဲ့သူ့ရဲ့အမေနဲ့ဦးလေးတို့က လပ်မီဆွဲကလာအုပ်ကိုကုတပေးဖို့ရှိုတူကအပြင်နေယူသွားကျွေးနေတာကိုတွေ့လိုက်ရပါပြီကလာအုပ်ကမရက်နိုင်တော့အောင်ဒညာရနေတာဖြစ်ပြီးတော့ရှိုတူကကလာအုပ်မကြခင်ပြန်ကောင်းလာလိမ့်မယ်လို့သူ့ရဲ့ဦးလေးကိုပြောပါရီအဲ့ဒီနောက်သူ့ရဲ့ဦးလေးစီမှာအလောက်ကိုစားလုပ်ပါရီအဲ့ဒီမှာဆိုတော့ဦးလေး body ကိုကုညီပင်းနေခဲ့တဲ့လက်တွန်းဆွဲတခြားတစ်ယောက်လည်းရှိပါရီဒါတွေအလောက်ကတော့ rotor ruddera protact စဉ်နိုင်ငံမှာရှိတဲ့ ဟုတ်တ <noise> ဲ့ကိုလာတဲ့ဧည့်သည်ဝေအပါဝင်ဧည့်သည်ဝေအားလုံးကိုဝင်ဆောင်မှုပေးရတာပဲဖြစ်ပါりနိုင်ငံတော်ရဲ့တဝက်ကတော့ဒီနိုင်ငံသားတွေပဲဖြစ်ပါりနိုင်ငံတော်မှဆိုတော့တငငယ်ချင်းမရှိလို့အထီးကျန်နေတဲ့ကောင်လေးတစ်ယောက်ရှိပါりသူကတော့မင်းသားလေးရမ်ဂျီစင်းပဲဖြစ်ပါりတခြားတစ်နေရာမှာဆိုတော့ရှို့သူဟာ laptop နဲ့အတူနေထိုင်နေခဲ့ပြီးမဲ့ laptop ကလက်မခံပဲသူ့ကိုထွက်တော်ဖို့ပြော်ပါりစိတ်မပြတ်ခဲ့ပဲနဲ့ရှို့သူကလည်းအိမ်ကတရဲ၆လည်းဆိုပြီး laptop ကို၆လန့်ခဲ့ပါりထိတ်လန့်သွားခဲ့တဲ့ laptop ကတော့သူ့နဲ့အတူလာနေဆိုပြီးချက်ချင်းပဲလိုက်ပြောခဲ့ရပါりနောက်တစ်နေ့မှဆိုတော့လက်မီရဲ့ ကပျောက်သွားခဲ့တဲ့အတွက်အားလုံးကတော့အော်အော်နေကြပါလိ။ဦးလေးဘော်ဒီကလည်းဓာတ်ပုံမြင်တဲ့အခါမှာတော့အ යන් ကိုပျောက်သွားခဲ့ပါပြီ။သူက laptop ကို show2 နဲ့အတူအမြဲတမ်းနှိုင်းရှင်ပါလိ။ laptop ကနှိုင်းရှင်ခင်ရတာကိုမှကြိုက်တဲ့အတွက် show2 ကိုသူ့ရဲ့အလုပ်တွေကိုပါလှုပ်ဖို့အမိန့်ပေးခဲ့ပါပြီ။အဲ့ဒီနောက်ဦးလေးဘော်ဒီကလက်ဖျားကောင်းကောင်းဖြော့တဲ့နီလန့်ကို show2 အတင်းကြားပေးခဲ့ပါပြီ။နောက်ပိုင်းမှာဆိုတော့ show2 ကိုသူ့ကိုယ်ပိုင်လက်ဖျားကိုဆမ်းဖြော့ကြည့်ဖို့ဦးလေးကပြောပါလိ။ ဖြောပြီးသွားတဲ့အတွက်ရှိုတူကအူလီစီကိုယူသွားပြတဲ့အချိန်မှာလက်ဖရည်ကမယုံနဲ့လောက်အောင်ကောင်းနေခဲ့ပြီးတော့သူ့ရဲ့လက်ရအတိုင်းပဲဖြစ်နေတဲ့အတွက်အံ့ဩတွေရပါရီ။အူလီကမယုံတင်းကဖြစ်ပြီးတော့ရှိုတူကိုသူ့ရဲ့အရှိမပဲထပ်ပြီးတော့ဖြောပြဖို့ပြောလိုက်ပြီးတောက်ကြည့်တဲ့အခါမှလည်းတုန်လှုပ်သွားခဲ့ရပါရီ။ရှိုတူကထက်မြက်ပြီးတော့တင်ယူတက်မြောက်တာမြန်ဆန်တဲ့လူဆိုတော့ကိုရှိုတူအမီရဲ့စကားကိုအတည်ပြုလိုက်ပါရီ။အဲ့ဒီနောက်မှာတော့ရှိုတူဟာသူ့ရဲ့လက်ဖရည်ကိုလက်မီနေဟိုတယ်ကိုတွောပို့ခဲ့ပါရီ။ ဒါပေမဲ့လက်တွန်ကရှိုတူခွင့်ပြုချက်မရှိဘဲနဲ့လက်မိကိုယူသွားလို့သူ့ရဲ့ဦးလေးကိုတိုင်လိုက်တဲ့အခါမှာတော့ဦးလေးဘော်ဒီကရှိုတူရဲ့အစွမ်းကိုယုံကြည်တဲ့အတွက်သူ့ရဲ့ကလာအုတ်ကိုနှိမ့်တိုင်းသုံးဖို့ပြောပါရီးဒါကရှိုတူအပေါ်မှာလက်တွန်ကပုတ်ပြီးတော့ထွက်သွားစေခဲ့ပါရီးပူကောင်းတဲ့အရာတစ်ခုကတော့ရှိုတူဟာခရီးသွားတွေကိုအင်္ဂလိပ်စကားနဲ့ဝန်ဆောင်မှုပေးနေတာပဲဖြစ်ပါရီးတကယ်တော့သူကတခြားခရီးသွားတွေဆီကနေသင်ယူခဲ့တာဖြစ်ပါရီးနောက်တစ်နေ့မှဆိုတော့ရှိုတူဟာတီဘီကနေ ဒေါက်တာအက်ဘူကလမ်ဆိုရင်အိန္ဒိယတမရကိုတွေးရှိခဲ့ပါပြီးဒေါက်တာအက်ဘူကလမ်ကသူ့အတွက်တကယ်ပဲဆေးရထက်ထန်စီလက်သူဖြစ်ပါပြီးတမရက nettain ဝတ်စင်သားရကိုတွေးတဲ့အခါမှာတော့ရှိုတူဟာသူကလည်းဝှစ်ချင်နေခဲ့ပါပြီးအဲ့ဒီနောက်မင်တာရမ်ဂျီကလည်းចောင်းကနေပြန်လာခဲ့က nettain ဝတ်သားရကိုရှိုတူတွေ့လျပါပြီးအဲ့ဒီနောက်ရှိုတူကမင်တာအနာကိုတွားလိုက်ပြီးတော့ nettain ကိုပတူစီပေးတာလဲလို့မြင်ပါရင်မင်တာကသူ့ပတာစီးတာပါဆိုပြီးရှိုတူကိုစီနီးပြတာပေးခဲ့ပါ တ ாக்கு မြင်တော့တဲ့အခါမှာတော့ရှိုတူကအိမ်မှာချက်ချင်းပဲလေ့ကျင့်ခဲ့ပါတယ်ညာနေရောက်တဲ့အခါမှာတော့တီဗီကနေအိန္ဒိယသမရကကလေးဝေအတွက်ကြောင်းလခပေးဆောင်မဲဆွဲအကြောင်းအစီအစဉ်ကိုရှိုတူတွေ့ရှိခဲ့ပါတယ်အဲ့ဒီညမှာဆိုတော့သမရကကန်တရားစွာလိုရအပေါ်မှာမူတည်ပြီးပြောင်းလဲနိုင်တဲ့အကြောင်းနဲ့အောင်မြင်မှုအတွက်ရှင်းလင်းပြတ်သားတဲ့ရည်ရချက်ကောင်းမွန်တဲ့ပညာရေးကျောစာအားထုတ်မှုနဲ့ဆွဲလုံးလာဆိုတဲ့အချက်လေးချက်ပေါ်မှာမူတည်တယ်လို့လည်းသမရကပြောကြားခဲ့ပါတယ်ဒီစကားကိုကြားတော်တဲ့အခါမှာတော့ရှိုတူကကြောင်းတက်ဖို့အတွက်ဆရာထက်တန်လာခဲ့ပါတယ်နောက်နေ့မနေ့မှဆိုတော့ရှိုတူဟာ မင်းသားလေးနဲ့တွေ့ပါတယ်အိန္ဒိယသမရကိုသူယူပြီးတော့ရှోတူကသူ့ရဲ့နာမည်ကိုကေလမ်လို့ပြောင်းပါတယ်မင်းသားကိုလည်းသူ့ကိုကေလမ်လို့ခေါ်ဖို့အတွက်ပြောခဲ့ပြီးတော့အိန္ဒိယသမရ F2 ကေလမ်လို့ပဲသူ့ရဲ့စပင်းပုံစံကိုပြောင်းလဲပြစ်ပါလေအဲ့ဒီနောက်ကေလမ်ခေါ်ရှోတူကတငယ်ချင်းမင်းသားရမ်ဂျီနဲ့တွေ့ဖို့နံတော်ကိုတွားပါတယ်အဲ့ဒီနောက်မင်းသားကသူ့ရဲ့အခန်းကိုခေါ်သွားခဲ့ပါလိမ့် ဒီနေရာမှာဆင်တော့စိုးတွေအများကြီးကိုတွေးခရရပြီးကဲလမ်ကအရန်ကိုပြောသွားခဲ့ပါတယ်သူကမင်းသားကိုအင်္ဂလိပ်စာသင်ပေးဖို့ပြောလိုက်ပြီးတော့အပြန်အလန်နေနဲ့သူကဟိန္ဒီဘာသာကိုသင်ပေးပါမယ်လို့ပြောပါလေတခြားတစ်နေရာမှာဆင်တော့အန်ကယ်ဘော်ဒီကလူစီဆိုရယ်သူ့သဘောကျနေသူဧတဲ့ဟာသူ့ရဲ့ဆိုင်ကိုလာဖို့ရှိနေတဲ့အတွက်အားလုံးကိုချိုသိပ်ပြင်ဆင်ထားရအမိန့်ပေးပါလေခဏကြာမှတော့လူစီကိုရှို့သူကသူ့ကိုယ်သူကဲလမ်ဆိုပြီးမိတ်ဆက်လိုက်ပါလေတနည်းနဲ့တနည်းကဲလမ်နဲ့မင်းသားလေးတို့ကပို့ပို့ပြီးတော့ရင်းနှီးလာကြပါလေတယောက်နဲ့တယောက်ကြီးလိုက်တော့ဘာဖြစ်ချင်းတလဲဆိုရီကိုပြောကြကားကဲလမ်က အတူကြည့်လာမယ်ဆိုတော့ nettain wo ya de lu tiao phit chin ma de lo pyaw pi min ta le ka raw tu ba phit chin le swa ko ma ti bu lo pyaw ba de ဒါန <rium> ဲ့ပဲကဲလမ်ကဆေးရနှွမ်းပါတဲ့ကလေးဝကိုနတ်တိုင်ဝတ်ပြီးတော့စာတင်နိုင်ဖို့ចောင်းကိုဆောက်လုပ်ပေးရមင်းသားကိုအကျံပေးပါရီအဲ့ဒီနောက်မင်းသားကသူ့စီမှာတែងငယ်ရှင်ရှိနေပြီလို့ပြောပြမိပေမဲ့ဘယင်ကမင်းသားကိုတာမန်လူဝင်နဲ့မပောင်းတင်းဖို့တားမြစ်ကအဆင်အံတန်းတူတဲ့မြင့်မြတ်တဲ့မျိုးယုရှိသူလူဝင်နဲ့ပဲပောင်းတင်းဖို့ပြောပါရီဒါဘာမဲ့လဲမင်းသားကရောကဲလမ်နဲ့တိတ်တဆိတ်ဆက်ပြီးတော့ခင်နေခဲ့ပါရီအန်ကေဘော်ဒီရဲ့ဆိုင်မှာဆိုတော့လူစီကကဲလမ်ရဲ့အငြံကောင်းမှုနဲ့စာဖတ်ဝါသနာပါမှုကိုအံ့ဩနေခဲ့ပါရီအဲ့ဒီနောက်ကဲလမ်ဟာသူ့မကြာခဏဖတ်ပြတဲ့စာတွေကိုပြောပြပါရီ အဲ့ဒီညမှာပဲကေလမ်ကသူ့လက်တွွန်ကိုတရေ6တဲ့လို့အယုလုံပြီးပြောခဲ့တဲ့ဆိုတော့လည်းပြောပြလိုက်ပြီးတော့ဒါကိုလက်တွွန်ကကြားသွားခဲ့ကအယန်းကိုဒရတ်ထွက်ပါပြီးဂျောင်းစင်နာနဲ့ကေလမ်ကမင်းသားကိုသူ့ရဲ့ပြင်တဲ့အင်္စာကူညီပေးဖို့အတွက်လူစီနဲ့တွေ့ဖို့ခေါ်ထားခဲ့ပါပြီးအပြန်အလန်နေတဲ့လူစီကိုနေရာကောင်းလေးဝေလိုက်ပြပေးရမှာဖြစ်ပါပြီးညနေရောက်တဲ့အခါမှာတော့လူစီကအန်ကေဘော်ရီရဲ့ဆိုင်မှာဂီတတူရိယာတစ်ခုကိုတီးနေခဲ့ပါပြီးအလွန်ကစိတ်နေပုံရပြီးတော့တခြားဧည့်သည်တွေကလည်းဒရော့ရဲ့ဂီတတူရိယာတွေကိုလိုက်တီးကြပါတယ် ကယ်လမ်ကလည်းဆိုင်းကိုလာတဲ့လမ်းမှာတီးခုတဲ့ကီတသူရိယာကိုတီးပါပြီးအဲ့ဒီနောက်လူစီကမင်းသားလေးကိုကူညီပေးလို့ပြီးခဲ့တဲ့ခရီးအတိုင်းနေရာကောင်းလေးကိုလိုက်ပြဖို့နဲ့ကယ်လမ်မြတ်အမေကိုတွေးဖို့အတွက်ကယ်လမ်ကိုခွင်ရက်ပေးရန်ဦးလေးကိုခွင်တော်ပါပြီးနောက်တစ်နေ့မှဆိုတော့ကယ်လမ်နဲ့လူစီကကယ်လမ်အမေနေထိုင်တဲ့မြို့ကိုသွားကြပါပြီးအဲ့ဒီကိုရောက်တဲ့အခါမှာတော့ကယ်လမ်မြတ်အလောက်စူးစမ်းမှုနဲ့ညာကောင်းတာကြောင့်ပိုက်ဆံအများကြီးပေးနိုင်တဲ့အတွက်သူရအမေကအံ့ဩနေခဲ့ပါပြီး ဆိုင်မှာဆိုတော့လက်တွန်ကအန်ကယ်ဘော်ဒီဟာသူ့အပေါ်မှာမြတ်တာတဲ့အတွက်ဒရက်ထွက်နေခဲ့ပါလိ။အဲ့ဒီညမှာဆိုတော့ကဲလမ်ကိုလူစီကဒေးလီကိုခေါ်သွားမယ်လို့သူ့ရဲ့အမေကိုပြောပါလိ။လူစီယာကဲလမ်ကိုကြောင်းပို့ဖို့ပြောပြီးမယ်သူ့ရဲ့အမေကတော့ငြင်းပါလိ။ဒီအချိန်လက်တွန်ကတော့သူ့ရဲ့အိမ်မှာတည်းရှိတယ်လို့လိမ်ညာခံရတာကြောင့်ကဲလမ်ကိုဒရက်ထွက်နေခဲ့ပြီးကဲလမ်ရဲ့ဇုံတွေကိုမီရှိုးပြပါလိ။ကဲလမ်ဟာသူ့မျိုးကနေပြန်လာပြီးတော့မိသားနဲ့တွေ့ကမွေးရမယ့်ကဝဲလာခဲ့တဲ့လက်ကောက်ကိုလက်ဆောင်ပေးပါလိ။ အဲ့ဒီအချိန်မှာမင်းသားကလေးနက်တိုင်းတခုကိုပေးပြီးတော့သူ့အရမ်းပျော်သွားခဲ့တာတနေ့ကျရင်သူတို့အကြောင်းအတူတူတမ်းမယ်လို့လည်းမင်းသားကိုဂတိပေးပါရီတချိန်တည်းမှာပဲအန်ကယ်ဘော်ဒီကလူစီမာယောက်ျားရှိနေတာကိုသိလိုက်ရတဲ့အတွက်စိတ်ပြတ်သွားခဲ့ပါပါ ဒီနေ့မှာပဲကေလမ်ကလည်းသူ့ရဲ့ဆုံးတွေကိုလက်တွန်မီရှိုးလိုက်တာပြီးပြီးတော့အရန်ကိုတွားထွက်နေခဲ့ပါလိ။သူတို့ကရန်ဖြစ်ကြပြီးအခြေအနေကိုပိုဆိုးလာခဲ့ကအန်ကယ်ဘော်ဒီကကေလမ်ကိုစားချက်မနေပဲနဲ့သူ့ရဲ့အလုတ်ကိုပဲအာယုံဆိုင်တဲ့နယ်လို့ပြောပြီးဆူခဲ့ပါလိ။ကေလမ်တင်မဟုတ်ပဲနဲ့ခံစားချက်မကောင်းနေခဲ့တဲ့အန်ကယ်ကလက်တွန်ကိုပါဆူပူခဲ့ပါလိ။ဒီအဖြစ်ပြက်ကြီးပြီးရနောက်ကေလမ်ကလူစီနဲ့အတူဒေးလီကိုတွားဖို့ဆုံးဖြတ်ခဲ့ပါလိ။ဒါပေမဲ့လည်းလူစီကမြုပ်ကနေထွက်သွားနိုင်မီဖြစ်တဲ့အထားသူစိတ်ပြအားငယ်နေရပါလိ။ ဒီအသေးမင်းသားကသူ့ကိုဖျက်ပြက်ခဲ့တာပဲမပြောပြလို့ဆိုပြီးစိတ်ဆိုးခဲ့ပါလေ။အဲ့ဒီနောက်မင်းသားကကယ်လမ်ကိုဇောက်တွေပြေးလိုက်တော့သူအယမ်းပျော့သွားခဲ့ရတာစပြန့်ဖတ်ပါလေ။တကယ်မင်းသားကဗလုံးငစားရင်းနဲ့ရှော့လဲတွားခဲ့ပြီးညာဘက်လက်နေရာရထားခဲ့ပါဗါ။ဒါပေမဲ့သူဟင်ဒီပါတာစကားပြိုင်ပွတ်အတွက်ဂျောင်းကိုဆလဲအဖြစ်ပေါဝင်ရမှာဖြစ်ပါလေ။ကယ်လမ်ကမင်းသားလေးကိုစာရိပ်ဖို့အတွက်ကူညီပြေးလိုက်ပြီးတော့မင်းသားကဖတ်ပြမှာဖြစ်ပါလေ။ကံမကောင်းစွာနဲ့ပဲကယ်လမ်ဟာသူ့ရေးထားတာကိုပြေးဖို့အတွက်မင်းသားစီကိုလာရောက်ရင်းနေတဲ့ပဲတခိုးလို့ဆွဆွဲခင်ရပြီးဘင်းစီခေါ်တော့ခင်ကြပါဗါ။ မင်တာကချాంပီယံဆုရရှိခဲ့ပြီးတော့ဟင်ဒီစုဖလာကိုအင်ကိုယူလာတဲ့အချိန်မှာကယ်လမ်ကကွန်တီနန်ထရက်ကနဲ့ဒေးလီကိုထွက်ပြေးခဲ့ရပါတယ်မင်တာလိကကယ်လမ်ကိုစောင့်နေခဲ့ပေမဲ့မင်တာရဲ့ကိုယန်တော်ကကယ်လမ်ကိုတခိုးလို့ဆွတ်ဆွဲခံခဲ့ရတဲ့အကြောင်းပြောပြလိုက်ပါတယ် အဲ့ဒီနောက်မင်းသားကကေလမ်ပါတခိုးမဟုတ်ပဲနဲ့သူ့ကိုတခြားလုံကူညီပေးနေခဲ့တဲ့ငွေချင်းဆိုပြီးဘရင်ကိုပြောပါလိ။အဲ့ဒီနောက်မှာတော့အန်ကယ်ဘော်ဒီကဒေးလီမှာရှိတဲ့ကေလမ်ကိုရှာပြီးဖို့လူစီကိုဆက်သွယ်ပြီးတော့အကူအညီတောင်းခံခဲ့ပါလိ။မင်းသားကလည်းဒေးလီမှာကေလမ်ကိုတွောရှာနေခဲ့ပါလိ။အဲ့ဒီအချိန်မှာပဲကေလမ်ကတော့အိန္ဒိယသမရာကိုစားတစောင်းပေးကာဂျေဆူးတင်စကားပြောဖို့တွောရှာနေခဲ့ပြီးမောင်းထုတ်ခံခဲ့ရပါလိ။ အဲ့ဒီနောက်လူစီနဲ့မင်းသားလေးတို့တွေ့ပြီးတော့ကေလမ်ကိုအတူတူရှာဖွေခဲ့ကြပါပြီ။ကေလမ်မှာကဏ္ဍတီးခတ်တဲ့ဓူရယာအတန်ကိုကြားပြီးတော့ကေလမ်ရှိတဲ့နေရာကိုတဲလွန်စာရရှိခဲ့ကြပါပြီ။အဲ့ဒီနောက်မှာတော့မင်းသားကကေလမ်ကိုအိမ်ပြန်ခေါ်လာနိုင်ခဲ့ပြီးတော့သူအားအလုံဆတ်လုပ်ခဲ့ပါပြီ။နောက်ဆုံးမှာတော့ကေလမ်ရဲ့အိမ်ရဲ့အတိုင်သူအားကိုပိုင်ကျောင်းလာခပြေးနိုင်ပြီးတော့မင်းသားလေးနဲ့အတူကြောင်းတက်နိုင်ခဲ့ပါပြီ။နောက်ပြီးသူ့လိုဆင်းရဲနွမ်းပါတဲ့ကလေးတွေကိုကူညီဖို့လူမှုရေးလှူရှာမှုတွေမှလည်းပောင်းဝင်ခဲ့ပါပြီ။စက်ကားလေးကဒီမှာပဲဆုံးတပ်သွားခဲ့ပါပြီ။ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ။